ဘုရားပិតကြီးသက်တည်မင်္ဂလာပေါင်းနဲ့ပြည့်စုံပြီးကံကောင်းညာကောင်းဘောရကောင်းနိဗ္ဗာန်ရကြပါစေနှုတ်ခွန်းဆက်တာပါယခုရာသီဇော်ဝင်းတို့ရဲ့ရွှေပြောင်းဖြစ်ပေါ်လာနေတာဇူလိုင်လ၂0ရက်နေ့ကနေဇူလိုင်လ၂8ရက်ချာကံလန်းကြောင်းပေါ်ရောက်ရှိလို့လာပါပြီအခုဇူလိုင်လ၂2ရက်ကနေ၂8ရက်ချာမှာ စနေရသည်ဘွားဒီရဲ့ဖြစ်ပေါ်ပြောင်းလဲလာမဲ့အကောင်အဆူးကံတရားတွေကိုပြပြပေးမှာဖြစ်ပါတယ်။ယခုဇူလိုင်လနစနဲ့နစရှိကြမှာသူရသည်ဘွားဒီရဲ့ကံတရားကအသာတအယာတရီဝရိယနဲ့လှုပ်ရတော့မဲ့အချိန်ပါ။လက်ပြူရဆိုင်းရောင်ပြောင်ထွက်ခွာသူတွေကံလန်းကြောင်းလဲပတ်နေတဲ့ကာလကြာရန်ရာကြီးတွေအလုတ်တွေ ပတ်တဲ့ရပတ်တဲ့ကြောင်းနေအဖူးရတဲ့လူတွေတေတာကြီရာရက်ဆိုင်တာလဲပြူတာနှုတ်ထွက်တာဆွန့်လိုက်တာအိုက်လန်ကြောင်းတဖက်ကနေအလုတ်တေရာဓုတေစီးပွားတေကံကြမ္မာအတေနိုင်ငံအတေကိုလှမ်းတဲ့အခြေအိုက်လန်ကြောင်းပေါ့ဦးရောက်တယ်စီလုံးမှုတွေပြက်မယ်မိသားစုတဲမှာအိမ်တဲမှာအလုပ်တဲမှာပူညာဆူညာတွေတွေးကွဲတရှူတွေငွေတွေဒလဟောကုန်မယ်ကြမ်းမာယူဆိုင်ရာတွေအတွက်လည်းစိတ်ညစ်စရာတွေ ကူနဲ့ကုပ္ပဝင်းကြီးမှာကြားမယ်မြင်မယ်တွေ့မယ်ရှောင်လို့ကလည်းမရအဲ့လိုမျိုးတွေလမ်းကြောင်းပေါ်ရောက်နေတက်ဖက်မှာလည်းပဲဧည့်သည်အဝင်အထွက်ဒီနိုင်ငံတကာရဲ့ဧည့်သည်ပြည်တွင်းပြည်ပဧည့်သည်မိမိရဲ့ကုမ္ပဏီမှာမိမိရဲ့အလုပ်တွေမှာအဝင်အထွက်တွေစားကြုပ်စားတန်းတွေလှုပ်ရတာတွေလာပြီးတော့အကြက်ကင်တာတွေလဲပင်းမြေတာတွေမက်လုံးပေးတာတွေဒါတွေလဲရှုပ်ရှက်ခတ်နေတဲ့အခြေမှာအဲ့တော့ဘာပြောကျင်လဲဆိုရင်ဒီကာလမှာ ရသရာရှိတာဒီရရဲ့ရပ်ပလိုက်စွန့်တဲ့ရာရှိတာဒီရရဲ့စွန့်ပလိုက်နောက်ထပ်အတိတ်လုတ်ဆရာရှိတာဒီမလုံနဲ့အောင်တယ်ုံမဲ့တယ်ထားပါဂတိသစ္စာတွေမပြပါနဲ့အောင်စာချုပ်ကိစ္စတွေခဏရပ်ထားပါခရီးတွေလုံအောင်မတော်ပါနဲ့ငွေချီးချီတာကိုကတော့သွားချီတာသူများရှိရသွားချီတာကိုကပေးလိုက်တာလုံအောင်မလောက်ပါနဲ့မဖြစ်လို့လုတ်လဲတတိနဲ့လုတ်ပါကြမ်းမာရေးကိစ္စကိုယ်တိုင်လဲခရီးစိုက်ပါမိသားစုလဲခရီးစိုက်ပါ ကချမ်းမြီကြောက်မြေယာတနာရှောင်းထွက်မဲ့အချိန်ရဲရဲတာရောင်းပြလိုက်ပို့ပြီးတော့ကောင်းပါအဲ့တော့ရှေ့လာမဲ့အနာကစက်တင်ဘာကျော်ပြီးမှမီမီရဲ့ဇာတာကောင်းပါအခုအပြောင်းလဲကာလမှာတရီကြီးကြီးနဲ့နေပါ타이မှာလှုပ်ပါကြိုက်ပါပြီးတော့မလူလာအပ်တဲ့ရေရးအဆောင်မှန်သမျဖဲ့ပြတေချာရေးရတဲ့ဓာနာတိလဘာဝနာတွေမိမိကျွမ်းကျင်တဲ့ကျင့်စဉ်တွေ အဋ္ဌဌံနေလုတ်ကောင်းတာတွေရွေးချဲ့ပြီးများများနှိမ့်တိုင်းနှိမ့်တိုင်းဇက်တိုင်းဇက်တိုင်းလုတ်စိတ်ခွန်အားတွေကိုမွေးလဲပြူရက်ဆိုင်နေတဲ့အိရာတွေမှလဲနေတဲ့ခလေးလေးတွေလာမလျှောက်တိုင်းတဲ့လူကြီးတွေရှာဖွေကုနီကုဝင်ဆောင်တွေဘိုက်ကြီးတွေထောင်ကျနေတဲ့လူတွေရှာကြံကုနီအလားဆိုရင်လောလောဆယ်ကာလမှလည်းတတ်တောင့်တတ်တာနဲ့အကြက်တွေတွေလွတ်သွားမယ်အနာဂတ်မှလည်းตาရလှပတဲ့ကံတွေလာလိမ့်မယ် ထီထိုးကြနေဆိုရင်တော့55အတွဲရှစ်နှလုံးပါအောင်နိုင်ငံသားတိမြန်မာတိကြိုက်တဲ့အခရာနဲ့ထိုးပါဝစ်ဆင်ရမယ့်အရာုံဒီတာတာရရာတက်တောင့်တတရှိတဲ့ခြောင်ချောင်ကြည့်ကြည့်အဝတ်တွေကိုဝစ်ပြီးတော့အတိတ်နမိကောင်းတဲ့အရာုံဒီမင်္ဂလာအရာုံဒီအဖြူရောင်ဒီအွှေရောင်ဒီမင်္ဂလာအရာုံဒီရွေးပြီးခွတ်ပေးပါလို့အကြံပေးပေးရသေးပြုပိဒတ်ကြီး ကြတိမင်္ဂလာပေါင်းနဲ့ပြည့်စုံပြီးဘေးကင်းရန်ကင်း၍ကြားမှာချမ်းသာစွာရှိကြပါစေ။